အားလုံးပဲမင်္ဂလာပါ my tv မြန်မာကပြန်လည်ကြိုဆိုပါရစေကျွန်တော်ရေဘော ET ပါ Okay ဒီနေ့17ရက်17လ2024မနက်ပိုင်းအစီအစဉ်လေးပေါ့နော် Okay မနက်ပိုင်းအစီအစဉ်မှာကျွန်တော်တို့ဒီနေ့တော့အာရခတက်တော့ရခိုင်ပြည်နယ်အကြောင်းအရာမပြောသေးဘူးတရင်နောက်ဆုံးတရင်အခြေအနေမရသေးလို့ပေါ့နော်အဲကချင်ပြည်နယ်မှာထူးခြားမှုရှိတယ်ကချင်ပြည်နယ်မှာစခန်းတစ်ခုတည်နေပေါ့နော် Okay ပါအဲ့ဒါတွေမပြောခင်ကျွန်တော်တို့အဲတရုတ်ကကျွန်တော်ပြောပါရဲเนาะသူအကျိုးစီးပွားကိုအကျိုးစီးပွားရှိတယ်လို့เนาะယူနန်ပြည်နယ်ကြီးကကျွန်တော်တို့ရှမ်းပြည်နယ်ပေါ့เนาะမြန်မာပြည်ဘက်ကိုပါပဲဖြစ်သူကအားကိုးနေရတာเนาะအားကိုးနေရဒီလိုပါပဲတယောက်နဲ့တယောက်ကအပြန်အလှန်တားဆာတာဖြစ်အောင်နေရတာအပြန်အလှန်မိခိုးနေရတာသူကြီးပဲကိုကြီးပဲမိခိုးရတာမဟုတ်သူကြီးပဲမိခိုးရတာမဟုတ်ပိတ်နှစ်ခုလုံးပြဿနာတက်မှာနှစ်ခုသူတို့နှစ်ဖက်လုံးပေါ့เนาะကျွန်တော်နှစ်ဖက်လုံးဒုက္ခရောက်မှာပဲเนาะအဲ့တော့ကျွန်တော်ခဏပြောနေလို့ပေါ့အခြေအနေချင်းကမတူဘူးเนาะကျွန်တော်တို့ကတော်လိုင်းကြီးလုံနေတာဖြစ်တယ်ဆိုတော့ကျွန်တော်တို့ကခံနိုင်ရင်မွေးပြီးသားမွေးပြီးသားတို့ကတာမန်ဘွားလေတာမန်ဘွားတော့မှတို့ကပြည်လည်နေတဲ့เนาะပြည်လည်နေတဲ့တက်တောင့်တက်တာရှိနေတဲ့ဘွားအဲ့ဘွားကြီးကနေတို့ကဝုန်းစုပြောင်းသွားမှာမတူဘူးပေါ့เนาะအခုကဘာဖြစ်လဲအခုကျေကောင်မန်ဝင်းဂိတ်เนาะမန်ဝင်းဂိတ်ကနေပြီးတော့မှကွန်ပျူစီတွေတင်သွင်းခွင့်ပြုမယ်ဆိုပြီးတော့တေယုကပြောတယ်အော်တေယုမြန်မာနေစကိတ်ဘောဖြစ်တဲ့ကျေကောင်မန်ဝင်းဂိတ်ကိုနိုမာလာ17ရက်နေ့မနေ့ဒီနေ့ပေါ့နော်ဒီနေ့ဖွင့်လှစ်မှာဖြစ်ပြီးအဲ့ဂိတ်ကပဲတရားဝင်ကွန်ပျူစီအားလုံးဝင်ထွက်ခွင့်ပြုမယ်ဆိုပြီးတော့နိုမာလာ10ရက်နေ့ရက်စွဲနဲ့ယူနက်ပြည်နဲ့အစိုးရထုတ်ပြန်ထားတယ်နော်လက်ရှိတနိုင်းတစ်ပိုင်းဒါကုံသွယ်မှုပြုထားတဲ့မူဆယ်စင်ပြူဂိတ်ကဒါခီးတဲ့ရင်နေနောက်နှစ်ဘိန်းသုံးဘိန်းစိုက်ကယ်တွေပေါ့နော်အဲ့စိုက်ကယ်ကားတွေဖြတ်တန်းသွားလာအဲကုတန်းရောင်းဝယ်ကွယ်မပြုတော့ဘူးဆိုပြီးတော့ထုတ်ပြန်ချက်မှာဖော်ပြထားရပေါ့နော်မနက်ဖြန်ဒီနေ့ကစပြီးတော့ပေါ့နော်ဒီနေ့ကစပြီးဒါစင်ပြူဂိတ်မှာလေးဘင်းကားတွေကားငယ်တွေကုန်တင်ကားတွေဝင်တာကိုရှော့ပြန်မန်ဝင်းဂိတ်မှာဖွင့်မယ်ဆိုပြီးတော့ဒါအကြမ်းဖျင်းတည်ရတယ်ပေါ့နော်နောက်တစ်ခုကတော့အဒီရွှေလီနေဆက်ကုန်သွယ်ရေးနဲ့ပတ်သက်ပြီးတော့မှတရားဝင်ဂိတ်တရားပဲပေါ့နော်ကုန်သွယ်ဖို့ဒါခိုးပေါက်တွေကမထုတ်ရဆိုတဲ့သတင်းတွေပေါ့သူတို့ပြောနေတာပေါ့နော်မရောက်နိုင်လို့ပြောတာပေါ့ဒါပေမဲ့လက်ရှိအချိန်ထိဒီမြန်မာဘက်ကနေပြီးတစ်တီးတဲ့ကြောက်စိမ့်နေနောက်အင်ဂျင်ကြောက်တီးနော်ကြောက်တင်ကားကြီးတွေယာနေစီတရားမဝင်ဝင်ထွက်နေနော်ဝင်ထွက်နေအဲ့လိုအချိန်ကြီးရှိတယ်ပေါ့နော်သူတို့ရှောက်တာပြောတာပြောနေသူတို့ရဲ့အကျိုးစီးပွားတွေလည်းရှိတယ်နော်အဲ့တော့ဘာဖြစ်တာဒိတ်ကိုတရားဝင်ပြန်ဖွင့်နေပေါ့နော်အဲ့တော့ယခုကတဲ့ရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်နဲ့ထိစပ်နေတဲ့တရုတ်နယ်စပ်ဂိတ်တွေကိုတရုတ်ဘက်ကပိတ်ထားစေဖြစ်တာကြောင့်တရုတ်ဘက်မှထိကိုက်နစ်နာမှုများတာရှိကြအောင်နဲ့ထို့သူအခြေအနေများကြောင့်တရုတ်ဘက်မှခိတ်များကိုပြန်လည်ဖွင့်ပေးရမည်သာဖြစ်တယ်ဆိုပြီးတော့မှတရုတ်ရေးစောင့်ကြည့်နေတဲ့သူတယောက်ကဝေဖန်ထောက်ပြတာဟုတ်တယ်အဲ့ဒါမှန်တယ်သူတို့ဖွင့်မှရမှာသူတို့ကျွန်တော်တို့ဖိအားပေးလို့မနေစက်ကိတ်ပိတ်ပြီးတော့ကျွန်တော်တို့ဖိအားပေးလို့မရအောင်နော်ဘာကိုငါးဖြတ်ငါးဖြတ်လို့ပါလုံနေတယ်နော်ဒါတယောက်နဲ့တယောက်အပြန်လည်ဟိုမိခိုနေရတာလေကျွန်တော်တို့ဒီကရင်ပြည်နယ်ကရင်ပြည်နယ်တို့ပါတော့နော်မြောက်ပြည်တို့ပါတော့ပြည်တွင်းကပြည်မာကြီးကလာတဲ့ပစ္စည်းတွေတုံးတာနဲတယ်လေ။ထိုင်းဘက်ကလာတဲ့ပစ္စည်းတွေကိုအများဆုံးတုံးကြတာပဲမဟုတ်ဘူးလား။အဲအဲ့လိုပဲဒီထိုင်းနယ်ဆက်ဟိုဘက်ထိုင်းဘက်မှာဟိုဘက်ကမဲဆောက်ဘက်ကလူတွေဆိုလို့ရှိရင်လည်းဒီမြောက်ရီတို့ဘာတို့ဘက်ကလာတဲ့ကုန်ပစ္စည်းတွေကိုအများဆုံးအပြည့်တုံးကြတာပဲနော်။ပြည်မာကြီးကတော့တောက်လျှောက်လာတာတွေလည်းရှိတာပေါ့နော်။ရှိတော့ရှိတယ်။သို့တော်လည်းအဓိကကနယ်ဆက်ထွက်ကုန်နေနယ်ဆက်ထွက်ကုန်နေကဒါအဓိကကြတာပေါ့နော်။အော်မူဆယ်မျိုးမှာလက်ရှိချိန်ထိတရုတ်နိုင်ငံကျေကောင်ဘက်ကိုနန်းတော်ပေါက်ကเนาะလူများသာအဝင်ထွက်ပြုလုပ်တယ်တဲ့เนาะတော်တော်လေးပိုင်းကုန်ပစ္စည်းများကိုတည်ယူခွင့်မပြုဆိုပြီးသိရတာပေါ့เนาะတရုတ်ကတော့တစင်စင်လျှော့အောင်ပါမလျှော့လို့မရနောက်တစ်ခုကတော့မကွေးမှာအတင်းအားမှာစစ်သားစုဆောင်ခံနေရသူနှစ်ဦးလက်နက်တွေယူဆောင်လာပြီးတော့မှအလင်းဝင်တယ်တဲ့เนาะကောင်းလိုက်တာဗျာကျွန်တော်ပြောတာကျွန်တော်ဆိုလိုတာအဲ့ဒါမျိုးကျွန်တော်ဆိုလိုတာအဲ့ဒါမျိုးကျွန်တော်တို့ကမိဘဆိုလို့ရှိရင်တင်ပေးလိုက်မှာဘာမို့ကိုကိုယ်တိုင်လိုက်ချိတ်ပြီးမှာလှုပ်ဝဲပြီးတော့လိုက်ချိတ်ပြီးပေးဦးသွားပေးဦးသွားပေးဦးသွားကျွန်တော်ကိုယ်တိုင်လိုက်ချိတ်မှာစင်မှုရမဖြစ်မနေပါသွားပြီဟုတ်ပြီလိုက်ချိတ်လိုက်ချိတ်ပြီးတော့မှသွားဝင်တော့သွားဘူးဘာမို့သူတို့လွန်မြောက်တဲ့နေမီမှာသွားနေပြီးတော်တိုင်းပြီးတဲ့အထိအဲ့တော့အခုမကွေးတိုင်းအချမ်းဘတ်စစ်တပ်ရဲ့အတင်းအားမှာစစ်သားစုဆောင်ခံရသူလူလက်နက်တွေနဲ့ယူလာပြီးတော့မှအလင်းဝင်နေတဲ့เนาะအဲ့တော့ပြည်သူ့ကာကွယ်ရေးတပ်မတော်ဂျိုးချာနေတရင်ခွန်ကပြောတာပေါ့เนาะအဲ့တော့အမေ11တနက်နှစ်လက်ဂျီပေါ6ခု G200 ပေါ့နော်လက်ပြုံတစ်လုံးနော်အဲ14နင်းမိုင်းတစ်လုံးအမေတော်တော်စုံတယ်နော်ယူလာတာအဲ့တော့သူတို့ရဲ့
ယူဆောင်လာမှုကိုဒါအကုန်ပြုစုငွေတွေပေးရတဲ့လုပ်ငန်းစဉ်တွေရဲ့နောက်ပြီးသူတို့တွေ့ကြုံခဲ့ရတဲ့အဖြစ်အပျက်တွေသူတို့ခန်းစားချက်တွေကိုမေးမြန်းပြီးတော့မှဒါလာမယ်เนาะနောက်ဆက်တွဲလာမယ်ထုတ်ပြန်လာမယ်ပေါ့နော်ထုတ်ပြန်လာမယ်အော်ကောင်းပါတယ်အဲ့လိုဖြစ်ရမှာเนาะကျွန်တော်တို့လူငယ်တွေဒီလိုမျိုးတတ်တည်ရှိရှိလုပ်ကြပါတယ်เนาะခင်ဗျားတို့ပတ်စံလေးရမယ်ဒါကျွန်တော်ကအပေါ်သားစီယုံမှုမဟုတ်ဘူးเนาะအပေါ်သားစီယုံမှုခင်ဗျားတို့ရဲ့အသက်တွေနဲ့ရင်းရမယ်ကိစ္စမျိုးလို့ကျွန်တော်ကပြောနေတာခင်ဗျားတို့ဒီတော်လိုင်းကြီးမှာဝင်တိုက်မပေးလဲဘာမှမဖြစ်ဘူးမတိုက်နဲ့လူရကြွရတာပြီးမတိုက်ရင်ခင်ဗျားတို့တိုက်เสียရမလို့တိုက်เสียရမလို့ခင်ဗျားတို့အစားကျွန်တော်တို့လုပ်နေမှာเนาะကျွန်တော်တို့လည်းဒါကိုနိုင်တဲ့ဘက်ကနေလုပ်နေရတယ်အများကြီးရှိတယ်တကယ်မြေပြင်မှာလက်နက်ကင်ပြီးတော့တိုက်ပွဲဝင်နေတဲ့လူတွေလည်းအများကြီးရှိတယ်အဓိကပြောချင်တာခင်ဗျားတို့အသက်ရှင်ဖို့ပြောချင်တာဘာမှမဟုတ်ခဲနဲ့ခင်ဗျားတို့မတန်ဘူးပြเนาะပေးဆပ်ရတာမတန်ဘူးဒီလိုခေါင်းမျိုးအတွက်ကျွန်တော်တို့အသက်ပေးရတာလုံးဝမတန်ဘူးအသက်တည်းမဟုတ်ဘူးကွာကျွန်တော်တို့ငါးပြားတစ်စီးမှာကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေမပေးနိုင်ဘူးကွာအသက်ဆိုအဝေးကြီးကွာဒီလိုကောင်မျိုးဒီလောက်ရုပ်မှရိုင်းဆိုင်နေကောင်မျိုးကျွန်တော်တို့ကာကွယ်မပေးနိုင်ဘူးကျွန်တော်တို့အသက်တည်းမပေးနိုင်ဘူးဒါကြောင့်ခင်ဗျားတို့အသက်ရှင်ဖို့ပြောတာပါเนาะတော်လိုင်းကြီးမှာခင်ဗျားတို့ဝင်တိုက်ဖို့ပြောနေတာမဟုတ်ဝင်မလိုက်လည်းဘာမှမဖြစ်ဘူးเนาะလုံးမဲ့လူတွေအများကြီးပဲအဓိကတော့ကိုယ့်ဘာကိုเนาะအသက်ရှင်လမ်းကိုရွေးပါเนาะအသက်ရှင်အောင်ကြိုးစားပါဒါလေးပြောချင်တာပါเนาะအခုဆိုလို့ရှိရင်ဒါ PDF တို့ပကပတို့နဲ့ဆက်သွယ်ပြီးတော့မှပူးပေါင်းလာတဲ့စစ်သားနဲ့ရဲကနှစ်လအတွင်းကို46ဦးလေ49ဦးရှိတယ်နော်အရာရှိက6ဦးလက်နက်မျိုးစုံက18လက်ရတယ်ဒါ NUG ပြည်သူ့ရင်ွယ်ကောင်းတဲ့ပေါ်မှုဘူကောင်းပြီအဲ့ဒီကသတင်းထုတ်ပြန်တာပေါ့နော်အဲ့ဘူကြီး4ဦးတဲ့ရဲအုပ်2ဦးပါတယ်ပေါ့နော်အရာရှိက6ဦးပါတယ်လက်နက်ခဲအနေနဲ့ပါတယ်အဲ့လိုမျိုးပဲဖြစ်ရမှာနော်ရှိပြီးသားလူတွေလည်းဟိုအရင်ကလေးကပေါ့နော်အရင်ကလေးကစစ်သားဖြစ်ပြီးသားသူတွေလေခင်ဗျားတို့ကြိုးစားပါနော်အသက်ရှင်အောင်ကြိုးစားမပြီးပါနဲ့ခင်ဗျားတို့အသက်တွေမပြီးပါနဲ့ခင်ဗျားတို့အသက်တွေကတန်ဖိုးရှိတယ်ခင်ဗျားတို့အသက်တွေဒီတိုင်းပြည်အတွက်အများကြီးခင်ဗျားတို့အလုပ်လုပ်အောင်မယ်အခုကခင်ဗျားတို့တိုင်းပြည်အတွက်အလုပ်လုပ်နေတာမဟုတ်ဘူးမင်းအောင်နိုင်အတွက်အလုပ်လုပ်နေတာမင်းအောင်နိုင်အတွက်အလုပ်လုပ်နေတာအစစအရာခင်ဗျားတို့သိပါတယ်နော်တပ်ထဲမှာနေတဲ့လူတွေအတိဆုံးကျွန်တော်အထူးပြောနေစရာမလိုခင်ဗျားတို့ပေါ်စေတနာရှိသလားမရှိသလားဆိုတာခင်ဗျားတို့သိတယ်အပြင်နောက်ပိုင်းမှာကျွန်တော်ဖွင့်ပြမယ်။ဟိုဆော့ဖုန်းကြီးပြောထားတာ။အဲ့ဒါအမှန်ပဲနော်။ဆော့ဖုန်းကြီးပြောတာကျွန်တော်ဖွင့်ပြ။အဲ့တော့ခင်ဗျားတို့ဘောစေတနာမရှိဘူးကွာ။ခင်ဗျားတို့လည်းသိပြီးသား။ဒါပေမဲ့ဘာလဲဆိုတော့ဒီစစ်တက်ကိုခင်ဗျားတို့ကချစ်တယ်။တမတော်ကြီးကိုခင်ဗျားတို့ချစ်တယ်။ဒါတမတော်ကိုခေါင်းဆောင်နေတဲ့ခေါင်းနေမကောင်းဘူးဆိုတော့ခင်ဗျားတို့သိတယ်။အဲ့တမတော်ကိုချစ်တဲ့စိတ်နဲ့ဘာလုပ်ထားလဲဆိုတော့ခင်ဗျားတို့အဲ့ချစ်တဲ့စိတ်ကြီးကိုအတုံးချပြီးပြည်သူနဲ့ရန်တိုက်ပေးထားတာ။အဲ့စစ်တက်ကအဲ့စစ်တက်ခေါင်းဆောင်ဆိုတဲ့ခေါင်းနေက။ခင်ဗျားတို့အဲ့ဒါကိုရန်တိုက်ပေးထားတယ်လို့မသိဘူး။တကယ်ပဲငါတို့စစ်တပ်ကြီးကိုပြိုကွင်းအောင်လုပ်နေကြတာပါလားဆိုပြီးခင်ဗျားတို့အထင်မှားအမြင်မှားတွေဖြစ်နေတာအမှန်ကမဟုတ်ဘူးဗျကျွန်တော်တို့ဒီဒေါ်လာရင်းကစစ်တပ်ကိုပြိုကွင်းအောင်လုပ်နေတာမဟုတ်ဘူးဒီဒေါ်လာရင်းကစစ်တပ်ကလည်းသူကရေမြင့်ကြာမြင့်လာတဲ့ပုံစံမျိုးပဲဒီဒေါ်လာရင်းကစစ်တပ်တွေလည်းအများကြီးအကျိုးရှိတယ်ကျွန်တော်စစ်တပ်ကြီးကိုတကယ်မှ professional ပီသတဲ့စစ်တပ်ကြီးဖြစ်ဖို့အတွက်ဒီဒေါ်လာရင်းဖြစ်ပေါ်လာတာစစ်တပ်ကိုပြိုခွဲဖို့မဟုတ်ဘူးခင်ဗျားတို့မှားနေတယ်စစ်တပ်ကိုလုံးဝဖြိုခွဲဖို့မဟုတ်ဘူးအဲ့ဒီအတွေ့မတွေ့နဲ့နော်စစ်တပ်ကိုဖြိုခွဲဖို့စစ်တပ်ကရှိကိုရှိရမှာကျွန်တော်တို့တိုင်းပြည်မှာဒါပေမဲ့ဒီပုံစံမဟုတ်ဘူးတကယ်ကိုလူယိုတေရှင်ယိုတေနိုင်ငံတကာကအိမ်ကြီးချင်းနိုင်ငံတွေကဖိမ့်ဖိမ့်တော်မျိုးမှာကြောက်ရတဲ့စစ်တပ်မျိုးဟာဗမာစစ်တပ်ကိုသွားပြီးတော့ဟိုမှာမဖြစ်နဲ့ဒီကောင်တွေကဘလို့ professional ပီသတာဒါမျိုးကျွန်တော်တို့ကဖြစ်စေချင်တာစစ်တပ်ကိုစစ်တပ်ကြီးကျွန်တော်ဖြိုခွဲနေတာမဟုတ်ဘူးအေးအဲ့ခုခင်ဗျားတို့ချစ်ပါတယ်ဆိုတဲ့စစ်တပ်ကိုအဲ့ဒီမင်းအောင်လိုင်းတို့အုပ်စုကခပိုက်ထဲထည့်ပြီးတော့ခင်ဗျားတို့တကောင်ချင်းချပြီးတော့မှအဲ့တော့ခင်ဗျားတို့ရှေ့တန်းမှာအသက်တည်ခံအခုဆိုရင်ခင်ဗျားစူတောင်းတော့နောက်မှဗီဒီယိုဖိုင်လေးတစ်ဖိုင်ကျွန်တော်တွေ့လိုက်တယ်ငှက်တီလှော့နေအမျိုးသမီးတယောက်သူ့ယောက်ျားအတွက်စူတောင်းပေးနေတာသူ့ယောက်ျားကဘာမှလဲဆိုတော့ရှေ့တန်းမှာရောက်နေဘယ်နေရာလဲတော့မသိဘူးဒါတော်တော်လေးတိုက်ပွဲပြင်းထန်တဲ့နေရာလို့ထင်ပါတယ်နော်ဟိုရခိုင်ဖြစ်ချင်းဖြစ်မယ်ပေါ့နော်ရခိုင်ဖြစ်ချင်းဖြစ်မယ်တခြားတနေရာဖြစ်ချင်းတယ်ပဲမျက်နှာလည်းညှိုးငယ်နေတာပဲအသူ့ရဲ့ပူတော်တော့ကမနေဘူးဗျအဲ့တော့ဒီတိုင်းသားတွေကလည်းသူတို့ရဲ့နေမည်ဒေသကိုသူတို့ပြန်ပြီးတော့မှယူမှာပဲအဲ့ဒီတော့လည်းခင်ဗျားတို့ကဘာမှဖြစ်เสียအကြောင်းမရှိဘူးခင်ဗျားတို့ကျွန်တော်တို့နေရာလည်းမဟုတ်ဘူးယူစီရင်မက်လေးဖွင့်လာလိုက်เนาะအဲ့တော့နောက်တစ်ခုကတော့ကချင်အထူးဒေသ1เนาะ KIA ကကမ္ဘာဒီတစ်ခုပဲဒါတိမ်ဖို့ကြံတော့တယ်အဲ့ဒါလည်းတရုတ်ရဲ့ဟိုပါပေါ့เนาะဖီအားနဲ့နေနေအခက်တွေ့နေတဲ့သဘောရှိတာပေါ့เนาะအဲ့တော့မနေ့က10ရက်နေ့10ရက်နေ့မှာဒီကချင်အထူးဒေသတက်က
လန်ဆယ်လန်ဆယ်ပေါ့နော်လန်ဆယ်ရွာပေါ့နော်လန်ဆယ်ရွာကိုဒါတင်ပိုက်လိုက်တယ်အဲ့ဒီမှာဖြည့်နေတဲ့ပြည်သူစစ်တွေအကုန်ထွက်ပြေးတယ်အေးဆေးပဲအေးဆေးပဲအေးရအကြောင်းပဲအဲ့တော့အထူးဒေသတဲ့မှာကဘယ်သူမှမရှိတော့ဘူးကမ်ပိုက်တီးကြီးပဲကျန်တော့တယ်အဲ့ကမ်ပိုက်တီးကလည်းဒီတရုတ်ကနည်းနည်းဖျားပေးတာတော့တိတ်မရအောင်ဖြစ်နေတယ်နော်တိတ်မရအောင်တော့တရုတ်ကပြောရလို့ရှိရင်အချမ်းဘတ်စစ်ကောင်စီကြာရှုံးသွားမှာကိုမလိုလားဘူးဆိုတဲ့သဘောရှိတာပေါ့နော်ကိုကတော့ဒါသူကတော့ဝင်ပြီးတော့ဆွတ်ဖတ်နေတာတဲ့နည်းနည်းပိုးလာတယ်ပေါ့နော်ပိုးလာတယ်နောက်ချင်းချောက်မှုတွေလည်းရှိတယ်ပေါ့နော်အဲ့တရုတ်ရဲ့အကြောင်းတွေကလည်းပြောစရာတွေကများတယ်ဗျာနော်တရုတ်အကြောင်းတွေကပြောစရာများတယ်တရုတ်ဒီအတိုင်းသွားမယ်ဆိုလို့ရှင်ကျွန်တော်တို့ပြည်သူရဲ့တော်လိုင်းရေးတပ်ဖွဲ့တွေနဲ့တရုတ်ထိတ်တိုက်တွေ့နေတယ်အဲ့ကြလို့ရှင်နှစ်ဖက်လုံးမကောင်းအောင်ဖြစ်သွားတယ်အဲ့လိုအခြေအနေရှိတယ်နော်နောက်ငဇွန်မှာအကြမ်းဖက်စစ်ကောင်စီရင်နဲ့ကြားပြတ်တိုက်ခတ်ခံရတယ်အဲထိခိုက်တည်ဆုံးမှုတော့ရှိတယ်ဒါပေမဲ့အရေးအတွက်တော့မသိရသေးဘူးပေါ့နော်အဲလိုအခြေအနေမျိုးရှိပါတယ်ဟုတ်ကဲ့အဲ့ဒါဆိုရင်ကျွန်တော်ခုနပြောတဲ့နော်ဇော်ဖိုးဟင်းသူတက်တွင်းအကြောင်းလေးပြောထားတာလေးနားထောင်ကြည့်အောင်ဒါတွေကိုကိုကုန်းတာဝန်ရှိလူကြီးများသိအောင်နဲ့တင်ပြပေးပါတဲ့နော်အဲ့ဒါကြားတဲ့အတိုင်းပဲအဲ့တော့ကျွန်တော်တို့ဟိုတက်မလော့ကာကွယ်ယူရေးချုပ်နိုင်ငံတော်ဝန်ကြီးချုပ်ကလည်းเนาะနိုင်ငံတော်ဝန်ကြီးချုပ်ကလည်းဒီကောတခုခုပြောခြင်းနေတာအဲ့ဒီရှေ့ပိုင်းမှာပြောရတာကအဲကျွန်တော်တို့ဒေါ်လိုင်းတက်ဖွဲ့ TNL ရေးပေါ့နော်ဘေးရွာတွေမှာရှိတယ် location တွေပေါ့နော်ဘာတွေလုပ်တယ်ဆိုတာပြောရတာအဲ့ဒါကိုစော်ဖုန်းကိုတရင်ပေးတာအဲဒါလေးကိုမြေပြင်ရတဲ့တင်းတွေကိုတင်ပြပေးပါဆိုပြီးပြောတဲ့အချိန်မှာ तू ကတမရကာကွယ်ဥစည်းချုပ်လေဒီကောင်တစ်ခုပြောချင်တာပေါ့နော်ပြောချင်တာပြောချင်တာအရှိန်ယူနေဒါမဲ့ရှေ့မှာကငါမင်းဆွေကလည်းပါသွားပြီဆိုတော့ဒီကောင်ခင်ဗျာလည်းပြောရလဲမပြောရဘူးပြောမထွက်ဘူးပေါ့နော်ပြောမထွက်ဘူးအဲ့တော့ဒီကောင်ဒီဘောကဘယ်လိုဖြစ်နေလဲဆိုတော့ကျွန်တော်တို့ဟိုဝိတ်တုံးမားတဲ့လူတွေလို့ပဲနော်ဝိတ်တုံးမားတဲ့လူဝိတ်တုံးကိုကျွန်တော်မနိုင်မနေမားတဲ့အခါအဝေးတုံးပြင်သေးတယ်ပေါ့နော်အခုဒီကောင်ဒီဘောကလည်းအဲ့လိုအဲ့ဘောကိုမနိုင်မနှင်းမအားပေါ့နော်မဘောကတော်တော်လေးတဲ့ဘောဗျာနော်မင်းအောင်လည်းဘောတော်တော်လေးတယ်အခုဘောပြီပြီသေးတဲ့ကောင်ကြီးလည်းတော်တော်များတယ်နော်အဲ့တော့မနိုင်မနှင်းမမအားတဲ့အခါကျတော့အခုဘာဖြစ်လဲငါးမင်းစီအဘောကမနိုင်ဘူးမနိုင်တဲ့အခါကျတော့ဘောပြုတ်ကြတယ်ဘောပြုတ်ကြတော့အခုဘောပြီပြီဒါငါးမင်းစီတေးရတဲ့အဖြစ်မျိုးပေါ့နော်ငါးမင်းစီဒါအခုထောင်ထဲရောက်တော့မယ်အချုပ်ထဲရောက်တော့မယ်နော်ချိုးထဲရောက်သွားပြီထောင်ထဲရောက်တော့မယ်အဲ့တော့သူတို့မှလည်းအဲ့လိုပဲဘောကမာတာမာတာရတယ်တော်တော်လေးတဲ့ဘောတော်တော်လေးတဲ့ဘောလွှတ်ချလိုက်ရင်လည်းကိုယ့်ဘောကြမှာဘောပြီပြီသိအောင်မှာအဲ့တော့ခုနကပြောလို့မျိုးခုနကသူပြောချင်တဲ့စကားကဘောလွှတ်ချဖို့ပြောချင်တာဒါပေမဲ့ဘောကပြန်မလွှတ်ချရဘူးအဲ့ပါတော့သူဘောပြီမှာပေါ့ညာဘောပြီပြီသိရမှာအဲ့တော့ပြန်ပြီးတော့ပြင်ပြောသွားတယ်နားထောင်ကြည့်ပြန်တော့လာပြီပေါ့ဗျာနော်ပြန်တော့လာပြီပေါ့ပွင့်ပွင့်လင်းလင်းပြောမယ်တက်မတော်ကိုကျွန်တော်တို့ကပြုပြင်ပြောင်းလဲကျွန်တော်တို့ကဒီအချင်းပြတ်ခြားစားနေတာကိုပြုပြင်ပြောင်းလဲရမှာပဲနော်ပြောရမှာပဲနော်တက်မတော်ကာကွယ်ဦးစည်းချုပ်တွေဒူးချုပ်တွေနော်ကစားတာမှုတွေတိုင်းမှုတွေသိအောင်ကျွန်တော်တို့ကပြောရမှာပဲနော်တက်မမှုတွေကိုတက်မမှုဆိုရင်ဒါသူ့ရဲ့အောက်မှာ၁၀ရင်းရှိတယ်ဟုတ်တယ်မလားကြောက်ကွာနော်အဲ့လိုမျိုးကျွန်တော်တို့ကပြောရမှာအချင်းပြတ်ခြားစားတဲ့အတန်ဇော်ဘုန်းနားထဲကိုရောက်လာရင်ပြောမှာညကြရင်တော့ပြောမယ်နည်းနည်းရှိတယ်အဲ့နော်မိုင်းပတ်၁၃၆ကနော်ဒူးရာကံမှုတန်းထိုက်တယ်တော်တော်လူပါပါတယ်နောက်တော့နမရီဒီမှာအလွတ်ဒီမှာရောဟိုကတော့ရှိတယ်နော်တောင်းခမ်းမှာအဲ့ဒီမိုင်းပတ်တိ36ကနေပြီးတော့မှတောင်းခမ်းမှာနော်စစ်သွားတိုက်နေတဲ့စစ်တီတွေကကျွန်တော်တို့မှာတဲ့ရှေ့တန်းမှာလည်းစစ်တီစစ်တိုက်ရတယ်တဲ့နောက်တန်းမှာလည်းကျွန်တော်တို့ရဲ့အမျိုးသမီးတွေကိုနော်ဟိုတက်တွင်းအနိုင်ကျင့်ချင်းခံနေရတယ်နော်အဲ့မှာဒူးရာကံကိုတောင်းတိုက်ဆိုတာရှိတယ်နော်အစင်ရက်ကျွန်တော်တို့ဖေလည်းဒူးရာကံကိုပဲအာရကျူလေးခင်ဗျာပြောပြမယ်ရဲဘော်တော်ကစတိုးမင်းဒူးတက်ချက်မှာလဲစတိုးမင်းတက်ချက်မှာလာစားချက်တက်ချက်ကြီးမှာထောင်းစားချင်းစီကျူမှာထန်းတန်းကျုပ်စီကျူဒူးရာကံပေါ်မှာအာရကျူလုပ်ခဲ့တာဟာဒီကောင်တခါပြောဘူးတယ်ဇာတာသူ့ဖေရဲ့ဂုံဘုတ်တွေကိုကြွားဘူးတယ်ကျွန်တော်လည်းအဲ့ဒါတခါပြောဘူးပါတယ်နော်အဲ့သူ့ဖေကစစ်သားဖြစ်တဲ့တက်တန်းတစ်ချောင်းမှာရှီရန်တခါမှမထွက်ရဘူးရှီရန်မထွက်ရဘူးဗျာအရှင်ရဲမတော်တော့ဘာလို့လဲဆိုတော့သူကခုရဲဘော်ဘွားမှာတဲ့နော်စတိုးမန်နဲ့ဟာခိုးတဲ့နေရာပေါ့နော်ခိုးတဲ့နေရာအဲ့တော့မင်းတခိုးသားပေါ့နော်ခိုးတဲ့လူကမွေးတယ်မခိုးလို့မပြောနဲ့မခိုးလို့မပြောအခုမင်းပြောရတဲ့နေရာတွေအကုန်ခိုးတဲ့နေရာတွေပဲ
ခိုးလို့ရတဲ့နေရာကြီးပဲခိုးတဲ့နေရာကြီးပဲတခိုးတွေနေတဲ့နေရာပဲเนาะအဲ့တော့ဗါလဲစတိုးမန်ရဲဘော်ဘွားရဲဘော်ဘွားတွေကဒီသူ့ဖေကလဲတော့လဲเนาะနောက်ဒုတိယပါတော့ဒုတိယချက်မှာစတိုးမန်အဲတက်ချက်ရောက်တဲ့အချိန်မှာလာစာချက်ဟာဝင်မို့လာစာချက်လာစာချက်ဆိုဆရာကြီးပဲမင်းတက်ထဲမှာမင်းတက်ချက်ချင်းတူရင်တော့ဆရာကြီးเนาะဆရာကြီးပဲမင်းလာစာချက်ကဟာလားအာလာစာချက်ကြီးအဲကိုတက်ချက်ကြီးဗောကွာနာမည်တော့မသိတော့ကိုတက်ချက်ကြီးဗောကျွန်မအကျွေးလေးဖြတ်ပေးပါဆိုရင်အေးအေးဖြတ်ပေးမယ်ပြီးလို့ရှိရင်ရော့ရော့ကိုတက်ချက်အန်ဒါမျိုးလည်းရှိသေးတယ်နော်ပြီးရင်အငွေလို့ပေးစားရရှိတယ်လာစာချက်ကိုယ်တိုင်ကနော်လာစာချက်အကွင်မောကွာအဲတက်ချက်ကြီးလည်းဖြစ်လည်းဖြစ်တော့တဆုတက်ချက်ကြီးဖြစ်မလားမလဲထောက်စားခြင်းဟာတထောက်ရောက်ပါလားတထောက်ရောက်ပါလားတထောက်ဆိုတော့ပြီးဗောကွာမင်းအရင်ကစိတ်ဝေးရိတ်ခါဟာမင်းဆွဲဆွဲစမ်းဟာတောက်ကုန်ဆွဲပဲမင်းဟိုတရင်ရောဟာတရေဘုံကြီးနဲ့ညှိဟာလားရုံးကြီးနဲ့ညှိညှိဆွဲတော့နော်တောက်ကုန်ဆွဲတော့ဟုတ်ပြီလားထောက်စားကြမခိုးဘူးလို့မပြောနိုင်အဲ့ဒီနေရာမှာရှိခဲ့ကောင်အကုန်ခိုးတယ်အကုန်ခိုးတယ်နော်မင်းလာပြီးရိုးသားတယ်လို့မပြောနိုင်ဟာတက်ချက်ကြီးလဲကြောက်ထောက်စားကြဩအေးတက်ချက်ကြီးကြောက်ထောက်စားကြလူရကံဘူးကြရင်တော့အမ်တခွဲရကံဘူးတော့ဖြစ်မယ်ပေါ့ဘယ်ဟုတ်မလဲအဲ့ဒုရကံဘူးတူစီကျူကြီးဖြစ်အောင်မှာစီကျူကြီးဖြစ်အောင်မှာအဲစီကျူကြီးဖြစ်တော့ပါလေဌာနချုပ်စီကျူတွေဟာပြီးပါလေရောကွာမင်းတက်ထောက်ထဲကဘူးမထွက်တော့ဘူးဌာနချုပ်စီကျူဆိုတော့အဲ့မှာအဲရိတ်ခါတွေလည်းကန်ရမယ်အဲပြီးလို့ရှိရင်ဌာနချုပ်စီကျူဖြစ်တဲ့အတွက်အဲနောက်ပြီးတော့ရိတ်တာလည်းကန်ရမယ်ဟာအဲ့ဒီကွာစားပွင့်နေကြီးပဲနော်စားပွင့်နေကြီးပဲတကယ်တခိုးကြီးနေရပဲနော်အဲအဲ့ဒီကနေပြီးတော့စီကျူကြီးကနေပြီးတော့ဒုရကံကိုဖြစ်မယ်ကွာဒုရကံကိုဖြစ်မယ်ဆိုတော့အဲတခွဲရကံကိုဘောတော့ရမယ်ပေါ့ဘယ်ဟုတ်မလဲအာရဂျူတဲ့အဲ့ခုနတက်ထောက်ရဲ့အထက်ကဟာမင်းရလဲကွာမင်းတဘွားဘွားတစ်ချောင်းလုံးမင်းဖေကခိုးတဲ့နေရာပဲနေခဲ့ရတာနော်ခိုးတဲ့နေရာပဲနေခဲ့ရအဲ့တော့မင်းကလည်းတကိုးကမွေးတယ်တကိုးပဲပေါ့မင်းလည်းဒီဘွားဘလို့ရောက်လာမင်းကိုမင်းသိပါတယ်နော်အဲ့တော့အဲ့လိုပေါ့နော်ဒီမှာသူ့ကိုယ်သူမသိဘူးတော့ကြွားပြောတာမင်းသူ့ဖေကရိုးသားတယ်ပေါ့နော်ရိုးသားအဲ့လိုအစဉ်အဆက်အဲ့လိုနေရာကောင်းရဖို့အတွက်ကိုမင်းရိုးသားလို့မရဘူးအတိုင်းမှုလည်းခွန့်ရတယ်ဟာတိုင်းမှုလည်းခွန့်ရတယ်မင်းအဲ့ထောက်စားခြင်းတို့ RGU တို့ CQ တို့ဆိုတာဒါတို့ CQ တို့ပါလို့ဆိုတာမင်းစံဆောင်ရရနော်ခွန့်ရတယ်ခွန့်ရတယ်မခွန့်လို့မရဘူးမင်းတို့အဲ့မှာဇတုသားတွေစားရတယ်မင်းတို့ကောင်းတယ်ဇတုသားတွေစားပြီးအဲ့တိုင်းမှုမင်းတို့ကောင်းတယ်ကျွေးမွေးရတယ်အဲ့မင်းတို့လည်းချောင်းတယ်ပြည်ပြည်လေးလေးနေရတယ်မင်းစစ်တပ်မှာအခြားအဆင့်မှာပြည်ပြည်လေးလေးနေရတာအခုမင်းပြောတဲ့နေရာမှာနေတဲ့ကောင်းကြီးပဲနော်ไอ้คุกก็ပြောရတယ်မင်းဖေတောက်လျှောက်တောင်းဝင်ထမ်းဆောင်နေနေရအဲ့ဒါစစ်တပ်မှာပြည်ပြည်လဲလဲနေရတယ်ခေါင်းနေရပဲအဲ့လိုနေရမျိုးရအောင်မလွယ်ဟိုတောက်လျှောက်ကွာမင်းလွန်တာဘောကွာမင်းတခါတလေမင်းတခွဲရာကံကိုတက်စုတက်ချက်ကြီးလို့ပြောလို့ရှေ့ရန်လေးကလည်းထွက်အောင်လို့ကွာထွက်လဲမထွက်နေတော့ပါလေချင်းချင်းမြန်ပါတဲ့ဟိုရတဲ့ຢာလူတွေကကြည့်အောင်ကွာဒါပဲเนาะဆိုကုန်ရင်မင်းဖင်ရမနေနဲ့ဖင်ရမနေမင်းစစ်တပ်ကိုချစ်နေတာကမင်းခိုးလို့ရတာလို့ချစ်တာဒါပဲเนาะအဲ့ဆက်ပြောလိုက်ပါအောင်ကွာအခုအဲဒုရကံမှုတန်းထိုက်ကလာသမားလူကြီးတွေနဲ့ဟိုဟာဖြစ်ပြီးတော့အောက်လက်ငယ်သားတွေကိုဖိနှိပ်နေတယ်အတန်ရေးကြားနေရတဲ့ဒါရှေ့တန်းစစ်မြေကြီးကနေပြီးတော့မှနော်ပို့ထားတာအသေးစိတ်ကိုတော့ပြီးမှပြန်ပြပြမယ်နောက်တော့တိုင်ရေးဘုံကြီးကတော့တိုင်ရေးဘုံကြီးကတော့နာမည်တော်မှုမှုဘူးဆိုတာအဲ့ကတော့လည်းဒီတက်မှာငါအကြီးဆုံးငါစီနေရာကြဆုံးငါပြောတာနားတော်ကောင်းမတွေဘာဖြစ်တယ်ညာဖြစ်တယ်နေတယ်နော်အဲ့လိုကောင်းမမျိုးတွေတောင်တက်ပြတ်တာပဲနော်နေရတာတိုင်ရေးဘုံကြီးစောက်စင်းကဘာမှမရှိဘူးဟုတ်တယ်ပြောလိုက်နေနဲ့မဆိုင်ဘူးเนาะနင်းယောက်သားတိုက်ရေးဖို့ကြီးကသူ့ဘာသူ DS ပဲဖြစ်ဖြစ် OD ပဲဖြစ်ဖြစ်တေသပဲဖြစ်ဖြစ် तू တက်ပြီးတော့မှသူ့ဘာသူဒီနေရာဒီယာရူကိုရောက်လာတာနင်းကတိုင်ရင်မှာအကြီးဆုံးဆိုရင်နင်းကမိခင်စိတ်ထားရမှာမိခင်စိတ်နဲ့ကိုအောက်လက်ငယ်သားရဲမေတွေအပေါ်မှာလိုအပ်ချက်တွေကိုเนาะနင်းကဖြည့်ဆည်းဆောင်ရွက်ပေးရမှာအခုတော့နင်းကငါးစီနေရာအကြဆုံးတို့ဘာလို့လောက်တာနင်းနဲ့ငါနဲ့ထိတ်တိုက်တွေ့လိုက်ရှင်တာတဲ့လားเนาะအဲ့တော့ပြောချင်တာကပါလဲဆိုတော့ကျွန်တော်တို့မင်းအောင်လိုင်းပြောနေတဲ့ federal ပေါ့နော် federal ဆိုတာကဒါဒါနုညီမာရေးကိုသွားမှာပဲဟုတ်တယ်မလားဒါနုညီမာရေးကိုပိုင်အုပ်ချုပ်ခွင့်ရရေးနော်ကိုပိုင်ပြဋ္ဌာန်းခွင့်ရရေးဒါနုညီမာရေးကိုသွားမှာဒါပေမဲ့မင်းအောင်လိုင်းစစ်တပ်ထဲမှာသူစစ်တပ်ထဲမှာတော့သူဒါနုညီမာရေးဆိုတာမရှိဘူးပြကျန်တဲ့လူကိုဒါနုညီမာရေးပေးဖို့ဝိတ်အဝိတ်မှာဘယ်လိုမျိုးလဲဆိုတော့အရာရှိကြော်တွေကအခုကျွန်တော်တို့အဲသူတို့ဖတ်ထိတ်လို့ခေါ်တယ်ဗျာတန်ရှင်းရေးပါဟိုပေါက်မျက်ပေါက်တာတို့ဘာတို့ပေါ့နော်မျက်ပေါက်တာတို့တပြက်စီးလဲတာတို့စသဖြင့်ပေါ့မဟုတ်တချို့စိုက်ပျိုးရေးတက်တွေဆိုစိုက်ပျိုးရေးလှုပ်တာတို့
တော့စပါးဆိုင်တာတို့အဲ့အဲ့ဒါမျိုးလည်းရှိတယ်နော်ခင်ဗျာရှိတယ်အဲ့လိုလုပ်ရတယ်ဒီအောက်ခြေတက်တာတွေကျွန်တော်တို့ဒီပသိမ်ကြီးကတက်တယ်ဆိုလည်းလုပ်ရတာပဲနော်အဲ့လိုစပါးရှိတဲ့နေရာဆိုစပါးလည်းဆိုင်ရအဲ့တော့ဘာလုပ်လဲဆိုတော့အဲ့ဒီအခြားအဆင့်အောက်ခြေစစ်သားမိန်းမတွေကအဲ့လိုအလုံးချမ်းနေလုပ်ရတယ်အာပေါက်တူးတွေထမ်းအဲ့ဒါသူတို့နာမည်ကြီးတယ်လေပေါက်ပြားမဆိုတာနာမည်ကြီးတယ်အဲ့အဲ့လိုပေါက်တူးတွေထမ်းပြီးတော့မှအဲ့ဒါမြက်ပေါ်ရတယ်နော်မြက်ပေါ်ရတယ်စပါးဆိုင်နဲ့ကောက်ဆိုင်ရတာအဲ့ဒါမျိုးတွေလုပ်ရတယ်အဲလုပ်ရတဲ့ချိန်မှာအဲ့မှာတရီးပူကြီးကတော်တို့တထောက်ပူကြီးကတော်တို့တို့ကအမင်းဝမ်းဆက်လေးဝဲပြီးတော့မှအဲထီးလေးတွေနဲ့ထီးလေးတွေနဲ့အဲတို့ကရောက်ချလာနောက်ချဟေးဟိုနားလေးကဒီလိုဟေးဒီနားလေးကဒီလိုတို့ကအဲ့ဒါမျိုးတို့ကလို့လာလို့တာအဟိုကအချားစင်းမိန်းမတွေကနင်းတော့တင်းတာဗျာဖုတာဗောဒါမဲ့ဟုတ်ကဲ့အမဟုတ်ကဲ့အမဗောဗျာအဲဒီလိုပြန်ပြောရတာဗောအမှန်ကသူလည်းဘာအဆင်မှမဟုတ်သူလည်းသူယောက်ျားကစစ်သားဖြစ်လို့စစ်သားမိန်းမဖြစ်လာတာ။ဟိုကရဲဘော်ကလည်းသူယောက်ျားစစ်သားဖြစ်လို့စစ်သားမိန်းမဖြစ်လာတာ။စစ်သားမိန်းမပဲအတူတူပဲဗျ။အခွင့်အရေးအတူတူပဲရအောင်။ခင်ဗျာကြူကြူလာလည်းပေါ်တူးကန်ရမယ်။အာဒန်းတူအခွင့်အရေးဆိုတာ။ဒန်းတူအခွင့်အရေးဆိုတာကိုပြောတာ။ကြူကြူလာဒီစစ်သားမိန်းမဘာမှအခွင့်အရေးပို့ယူစရာအကြောင်းမရှိ။ကြူကြူလာဝေးပါတယ်။အဲ့တရင်မှုကတော်တို့တက်ထောက်ကတော်တို့တရေးဘူကြီးကတော်တို့တခွဲမှုကတော်တို့ခင်ဗျာဘာမှသူတို့ကခွင့်ရပူယူတဲ့အကြောင်းကိုမရှိဘူးအခြားအဆင့်ရဲဘော်မိန်းမကပေါက်ပြားတစ်ချက်ပေါက်ရင်အဲ့မိန်းမလည်းပေါက်ပြားတစ်ချက်ပေါက်သူကခွင့်ရပူရတဲ့အကြောင်းမရှိဘူးအဲ့တော့ဗျာစစ်တပ်ထဲမှာတော့မှမညီမျှတဲ့လူခွင့်ရပေါ့နော်မညီမျှတဲ့လူခွင့်ရအဲ့တော့ကြံတဲ့တိုင်းသားတွေကိုဒန်းလူခွင့်ရပေးပါမယ်ဆိုတာကတော့ခင်ဗျာနားရှိလို့ရရုံရတယ်နော်နားရှိလို့ရရုံရတယ်စကလုံးတလို့လူကြိုက်လို့အဲ့စကလုံးလူကြိုက်လို့ပြောတာဒါပဲဒီကောင်နေမှာစေတနာမရှိဘူးခင်ဗျာတခြားတိုင်းသားတွေပေါ်ပြည်သူပေါ်မပြောနဲ့ကိုယ့်စစ်သားပေါ်တော့ကိုယ်စေတနာမရှိတဲ့ကောင်နေအဲ့လိုဒီကောင်နေကနော်နှာတစ်ဖျားတောင်နေတဲ့ကောင်နေအဲ့အရာရှိဆိုတဲ့အပိုင်းကနော်အဲ့လိုမျိုးထီးလေးနဲ့လာပြီးဟိုလိုလှုပ်ပေါင်းဒီလိုလှုပ်ပေါင်းသူတို့ဘာဆိုင်လို့လို့ဗျာနော်သူတို့ကခင်ဗျာသူတို့ကြတော့လေအခွင့်အရေးယူလိုက်တာခင်ဗျာအဲ့အခြားဆင့်မိမတွေဆိုတချို့ဆိုပညာတတ်တွေပါတယ်နော်အပြင်မှာအလုပ်လုပ်နေလုံးလုံးသူတို့လုံးသူတို့တော့အဲ့အလုပ်ဒီလေအနှောက်ယှက်ဖြစ်တယ်နှောက်ယှက်ပေးတယ်သူတို့တက်တွင်ထဲမှာတခုရှင်အဲ့အလုပ်ကိုဖြတ်သူပညာတဲ့စစ်တီတွေမိန်းမတွေပေါ့နော်အဲ့သူတို့မိန်းမတွေလုံးတွေဖြတ်လာပြီးအဲ့တက်တွင်ထဲမှာဟာဘာမဟုတ်တဲ့ဟာတွေရှောက်ပြီးတော့မှခိုင်းအဲ့အလုပ်ဖြတ်ပြီးလုပ်သွားတယ်အဲ့လိုမျိုးလူပါဝါတယ်စစ်တပ်ထဲမှာအဲ့တိုင်းပဲတားလူပါဝါခံရခင်ဗျအောက်ခြေစစ်သားလုံးဝညင်ပြနင်းပြဘာမှလည်းမသိချောင်ပေးခံမျိုးနင်းခံရတာခင်ဗျာဒီကောင်တွေကသူတို့ကတမတော်ချစ်တဲ့စိတ်တစ်ခုပဲရှိတယ်အဲဒီကောင်တွေကိုကြိုက်လာဆိုတော့ကောင်းမှမကြိုက်အဲ့ဒါအဲ့လိုရှိတယ်နော်အရာရှိကတော်တွေကအဲ့လိုထီးလေးကိုင်းမျိုးထီးလေးဆောင်းမျိုးမှာအဲသူများတွေကအစောကြီးဗျာအဲသူများမိန်းမတွေကအစောကြီးတွားပြီးမှပေါက်တူးပေါက်နေသူတို့ကအေးစေးမှရောက်လာအေးစေးမှရောက်လာဟိုလှဲ့ကြည့်ဒီလှဲ့ကြည့်နေဘာမှပေါက်ပြအောင်မဟိုကပေါက်လို့ပြီးတော့မယ်ပြီးကန်နေပြီအဲ့သူတို့မရောက်သေးလို့ဆိုတော့ဟိုတချို့ဆိုပြီးသွားပြီသူတို့မရောက်သေးလို့သူတို့လာကြည့်တိုင်းမှုကတော့လာကြည့်မှာမို့လို့ဆိုပြီးတော့ဟိုကပြီးအိမ်မပြန်သေးဘူးเนาะကလေးကငိုနေပြီအိမ်မှာကလေးကငိုနေပြီအဲ့ဒါမျိုးတမင်ကမချရသေးဘူးဟိုတိုင်းမှုကတော့လာမှာမို့လို့ခဏဆောင်ပါဦးဟိုကသူတို့ပေးထားတဲ့စကေးကပြီးသွားပြီအဲ့ဒီလိုနှိမ့်ဆက်တာအဲ့ဒီလိုလူပါဝါတာဗျာခင်ဗျအဲ့လိုလူပါဝါတာခင်ဗျအဲ့မှာဖတ်တဲ့သူတို့ခိုင်းနေအဲ့ဖတ်တဲ့တို့ဗာတန်ရှင်းကြီးတို့ခင်ဗျတစ်ရက်လောက်မလာကြီးအဲ့မှာ RB ဆိုတဲ့ကောင်တို့ဘာလို့အဲ့ကောင်တွေကအဲ့လှိမ့်ပိန်ဆဲတော့တာပဲငါးရီနဲ့ပြီးပဲကင်ထုတ်တာပဲအဲ့လိုလှိမ့်ပိန်ခံရတာခင်ဗျအစဲလေးခံရတယ်ဗျာအဲ့လိုမျိုးအယုတ်တအနတ္တအစဲခံရတာအဲ့လောက်ထိနှိမ့်ကြတဲ့ဘဝကြီးဒီကောင်တွေကအဲ့တော့ဘာဖြစ်လဲအပြင်းလေးရောက်လေရောသူတို့ရဲ့ပိတ်နေတဲ့စိတ်တွေကဒီလူလူပေါ်ကြီးဖောက်ထွက်ခံလူလူပေါ်ဖောက်ထွက်လိုက်တာအဲ့လူလူခံရတာအဲ့ဒီလိုကိုလှုပ်ထားတာစစ်တပ်ကအဲ့လိုအယုတ်တမအဲ့လိုရုပ်မာရုပ်မာလှုပ်ထားတာဒါလေးပြောချင်တာနော်စစ်တပ်တယ်မှာအဲ့လိုအနေထားရှိရဲ့လို့နော်အဲ့တော့နောက်တစ်ခုကတော့အဲမကုတုငိုကြွေးကန်းလေးပေါ့ဗျာရုပ်ကလေးတော်တော်လေးအခြေအနေမကောင်းဘူးလားမင်္ဂလာပါအာတော်ကြီးမွေဟောက်တော့မဟုတ်ဘူးငါးကြီးမွေဟောက်ငါးကြီးမွေဟောက်ကျွန်တော်တို့ဥကော်ပိုရိုက်နံပါတ်အသက်ခံရတယ်အဲကျွန်တော်တို့လက်ရှိတယောက်ပြည်ပေါင်းထဲမှာနေထိုင်ပြီးတော့အကြမ်းဖက်မှုကိုမလိုလားတဲ့အကြမ်းဖက်သမားတွေကိုစိုက်ချင်နေတဲ့လူတယောက်ဆုံးရှုံးရတာဖြစ်တဲ့အတွက်နိုင်ငံသားတယောက်ဆုံးရှုံးရတာဖြစ်တဲ့စိတ်မကောင်းဖြစ်ရပါတယ်။ပထမဆုံးဒီCBA တွေအမှုကြီးပြည်ရဲ့ကိုအကြမ်းဖက်ခွဲပြီးအစိုးရကချိန်ညားတယ်။
ကျွန်တော်ကျမ်းမာရမားတွေကိုအထိုင်လျောင်းနေနိုင်နေမယ်လို့ကျွန်မတို့ကယုံကြည်ခဲ့တယ်။ဟုတ်လား။ပထမမှာဆိုလို့ရှိရင်ကျွန်တော်တို့ပြည်သူစစ်တွေဖွဲ့တယ်။မန္တလေးပြည်သူစစ်ဖွဲ့၊တောင်ကိုပြည်သူစစ်ဖွဲ့၊အကမ်းဘလူပြည်သူစစ်ဖွဲ့စသည်ဖြင့်ပြည်သူစစ်ဖွဲ့တွေမျိုးများစွာဖွဲ့တယ်။လက်နက်တွေတပ်ဆင်ပေးတယ်။အဲ့ဒီတော့လက်နက်မဲ့ပြည်သူတွေကိုလက်နက်အားကိုနဲ့ဒလန်ဆ
ดีไม่เจนเนี่ยดีไม่เจนอุบลีเอเบสเซนต์เอเบสเซนต์เอเบสเซนต์ต้องเอเบสเซนต์เลยเอเบสเซนต์เนี่ยมีอาสาเซมิดาวีแล้วเนี่ยเดี๋ยวเลยเดี๋ยวเซมิดาวีนั่งเงี้ยนั่งเวนิโกเลยท่านสาวนี่ไปโซเรดเวลแล้วเนี่ยเมื่อยาตาปีดูดีอุกอบรานน้ำมันลงอยู่จะมาดูลูกแก่ตัวมีหูบ่เนาะแล้วที่ยาวไปบางเนี่ยมันนิทามีหรอจะมาดูลูกแก่เนี่ยลูกดีหูจะมาทำอะไรกันนี่ไปทะเลสูบไปแต่พี่หูดีกูแล้วที่สุยานี่เนี่ยก็ประมาณต้องเ
ยายอยู่ว่าดิเนี่ยเอเจนต์ลงจงนี่อภัทสุบิภัทเลยอ๋อยายเจเซนนี่ที่ภัทแม้สุบิอ๋อสู้ยากานี่จิญญาเลยสู้ยายเจเซนเอามาปิดุลงจงนี่ยายอยู่ว่าดิเนี่ยเอเจนต์อภัทดิภัทแม้สุบิอ๋อจ้าฝันตมะนี่ยังกานี่ปิ๊ดอ๋อท้ายเหลี่ยวดอญิงเจนตัวแม้โหลจมารุเทิงเกะดิโตดอแล้วเปะตะคันเนี่ยจะဖြစ်တယ်ยาชิมาโตอินกอร์ปราณะมาอัตถะคันละยาไปสรเอาแท้กาลูปะเนี่ยเอาแท้ปิ๊ดอ๋อ ที่จะมาทำอะไรยังไงเนี่ยพี่รอถ้าเราสูบีแต่เพียงแค่ยาเลยลูน่าเทปันเนี่ยแต่เพียงแค่ยาออกมาเลยจะมาเราไม่ติดเลยบุไอ้แต่เพียงแค่ยาเลยซีเนี่ยมาคู่พี่นี่เราจะมาว่าป้ามาละคู่จะมาอยู่แต่ภายในน้าท้องนี่เลยลูดีก็ป้ามาละสุดละจะมาเราไม่ติดไหนดีบ้าบุสูรุจินาก็สูยาสุยาก็ที่จะเรามัวร้านเนี่ยตัวยามเองมูลาลูลาซานาเสนดาที่จะสวยงามมูลูเนี่ยปีดูเสือโซเลปีดูเสือโกที่จะสวยงามลูกโลดโลสมุทรทะเลสมุทรทะเลอุบลีปีดูเสือโลโลสมุ
Okay, bapa ini macam ni, mampu dulu lepio le, dah lalu lah, no, mampu dulu ajaan beli dua lah, lalu mampir buat, no, kami ada lalu dah, lalu mampir juga, kami ada sejeni ni ya, no, mampu dulu, kami ada sejeni ni ya, cakap dia ni, thamai ni, lepo beli je na, thamai macam tu le, uga mesuji, ni ni orang lain orang, ni ni ni, tu pio je na, di sini orang poli macam ni, no, ni na le tak makau, no, pio je na orang di sini orang poli macam, thamai kami ada Tu itu mian apa soal ni lah soal tu le ni ni rojau ni, kan? Orang kami ada rojau ada tu le hu kuna cina asal bayi mampir dulu, kan? Hu, woi mana lulu, kan? Woi mana lulu, kan? Baru tu, tu le mana buat roli, kan? Mama ni lulu jalan ni orang bobi binti mah, kan? Orang tu le cengai bi bobi mana ni ada bobi apa, kan? Mana ni mana ni ada jodih bau ni bi, kan? Ayo jodih bau ni bi, okay lah. Jangan desain orang ini lawa, alo, cikgu, ni ada mana?